ကျေးဇူးတင်တဲ့ဘာကျေးဇူးတင်တဲ့ဘာအလုံးစုံကိုရောဘုရားရှင်တို့စက္ကန့်အနေနဲ့ယေရှုနာမ၌ဆုတောင်းပါအာမင်ဟာလေလုယာအာနောက်ဘက်တော့မပြောဘူးပေါ့နော်ကျွန်တော်ရဲ့အထင်မှခံစားရတဲ့အခုရှိရအဲ့ဒါကမနေ့ကကျွန်တော် home set သွားတဲ့အချိန်ကပေါ့နော်အဲမိသားစုအတူတကွာကိုးကွယ်တဲ့အခါမှာတကယ်ကျွန်တော်ဖခင်ရဲ့မျက်မှောက်တော့အရင်ခံစားရတယ်ဆိုတော့ချီးမွမ်းကိုးကွယ်ခြင်းလည်းမှာဖခင်အတူပါရှိပြီးတော့အာဒီမှာရှိရပေါ့နော်မိသားစုဝင်အသီးသီးရဲ့အသက်တာမှာဖခင်ကသူ့ရဲ့ဝိညာဉ်တော်တကူအဖြစ်ဒီမှာရှိရမိသားစုဝင်အရောက်ချင်းစီတိုင်းကိုနေ့ရက်တိုင်းမှာตาล้วยตาล้วยยิ้นเจ็ดတဲ့အသက်တာတွေစီဘုရားခင်ကဆွဲခေါ်နေရဲ့ဆိုရအောင်ကျွန်တော်အသက်တာတွေမှာခံစားရတယ်ဒီဒီနေ့ဒီအခန်းထဲကိုဝင်လာတဲ့ခါမှာလည်းအဲ့လိုပဲဝိညာဉ်တော်ဘုရားဒီရက်မှာလွတ်လပ်စွာလှုပ်ရှားတယ်ဆိုရအောင်ခံစားရတယ်ဝိညာဉ်တော်ဘုရားကိုဒီရက်မှာလွတ်လပ်စွာနဲ့အခွင့်ပေးတယ်ဆိုရအောင်မြင်ရတဲ့ခါမှာကျွန်တော်အယံဝမ်းမြောက်တယ်အယံဝမ်းမြောက်တယ်ဆိုတော့ဒီဒီအသင်းတော်အပေါ်မှာပေါ့နော်ตาล้วยဘုရားခင်ရဲ့တောင်ကြီးမင်္ဂလာဘုရားခင်ရဲ့ဖွင့်ပြခြင်းညီသက်ခြင်းတာ၍စီစဉ်မယ်လို့ကျွန်မယုံကြည်ပါတယ်လို့ဒီကနေ့မှာကျွန်မပြောချင်တဲ့နှုတ်ကပတ်တော်လေးကမိမိရဲ့ဖြစ်ခြင်းပေါ့နော်မိရဲ့ဖြစ်ခြင်းဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်မအနည်းငယ်လေးနှုတ်ကပတ်တော်အဖြစ်ခွန်အားပေးချင်ပါတယ်လို့ပထမဆုံးအနေနဲ့တော့ကျမတို့အငြင်းတဲ့ကြားဖို့နေကြအရာရှိတယ်နှုတ်ကပတ်တော်မှာဖခင်ကျမတို့ကိုပြောထားတယ်အဲ့ဒါကဘာလဲဆိုတော့ဖခင်ကကျမတို့ကိုနာမည်နဲ့တကွတည်တဲ့ဖခင်ဖြစ်တယ်ဆိုတော့နှုတ်ကပတ်တော်ထဲမှာဘာပြောထားလဲဆိုတော့သင်ကိုအမိဝမ်းတဲ့နိုင်ငံမဖန်ဆင်းမီသင်ကိုငါတည်ပြီမဖွားမီကမင်းသင်ကိုငါတန်ရှင်းစေရလူမျိုးမျိုးတို့ဖို့ပရောဖက်အရာ၌ခန့်ထားပြီဟုမိန့်တော်မူ၏ဆိုတော့ဖခင်ကကျမတို့ကိုနာမည်နဲ့တကွတည်တဲ့ဖခင်ဖြစ်တယ်ဆိုတော့ကျမတို့ကိုလည်းနာမည်နဲ့တကွာတည်တယ်ဒီမှာရှိတဲ့မိသားစုဝင်တယောက်ချင်းစီတိုင်းကိုလည်းဖခင်ကနာမည်နဲ့တကွာတည်တဲ့ဖခင်ဖြစ်တယ်ဆိုတော့နာမည်နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီအမျိုးသမီးအစီအစဉ်မှာတော့ကျွန်မရဲ့နာမည်နဲ့ပတ်သက်ပြီးတော့ကျွန်မတချို့အရာလေးကျွန်မတသက်ခံပြီးတော့ဗောနော်နှုတ်ကပတ်တော်အဖြစ်ကျွန်မပြောခဲ့အရာလေးရှိရဲ့အခုချိန်မှာကြာတော့ကျွန်မပြောချင်လဲဆိုတော့ဒီနာမည်တွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့နာမည်အရင်းကိုကိုရှိရမယ့်နယ်ပယ်တစ်ခုကိုရောက်သွားတဲ့အခါမှာလေနာမည်အပြောင်းခံလိုက်ရတဲ့လူတချို့ရှိတယ်။အဲ့ဒါကဘယ်သူတွေလဲဆိုလို့ရှိရင်ဒန်ယေလထဲမှာပေါ့နော်ဒန်ယေလနာဂတိကျမ်း1:6ထဲမှာထိုသူတို့တွင်ယူဒအမျိုးသားဒန်ယေလဟာနနီမိရှေလာအာဇရီတို့သည်ပါကြ၏ပြီးတော့ထပ်ပြီးတော့ဖတ်မယ်ဆိုရင်ခုနှစ်မှာမိမဆိုးအုပ်သည်ထိုသူတို့ကိုအမည်နာမလဲ၍ဒန်ယေလကိုဗီလဒါရှာဇာဟာနနီကိုရှာဒရက်မိရှေလာကိုမေရှာအာဇရီကိုအဗေဒနီဂောဟုအတီးသည်နာမည်အစ်စ်ကိုပေးဒီအကြောင်းအရာလေးကဒီလူဒီလူတွေရဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်အားလုံးသိပြီးသားပါရှာဒရက်မေရှာအဗေဒနီဂောဆိုတာကျွန်တော်ကြားဖို့နေကြပဲဆန်နီစကူခရေကပုံမြင်နေမှာလဲကျွန်တော်အမြဲတမ်းကြားခဲ့ပြီးတော့သူတို့အကြောင်းကြားလိုက်တိုင်းမှာသူတို့ဖះအတွက်ယက်တီတဲ့အရာကိုကျွန်တော်အမြဲတမ်းခံစားရတယ်ဖះဘက်မှာယက်တီပြီးဖះခင်သူတို့ကိုကဲနှုတ်တယ်ဆိုတဲ့အရာကျွန်တော်အမြဲအမှတ်ရစီရေပေါ့နော်ဆိုတော့ဒီလူ၃ယောက်နဲ့ပတ်သက်ပြီးတော့ထူးခြားအရာကဘာကိုတွေ့ရလဲဆိုရင်တကယ်တော့ရှာဒရက်မေရှာအဘိနေဒဂေါဆိုတဲ့အရာကသူတို့ရဲ့နာမည်အရင်းမဟုတ်ဘူးသူတို့ရှိရမယ့်နေရာသူတို့ပြောမယ်ဆိုရင်တော့အခုခေတ်ပုံစံနဲ့ပြောမယ်ဆိုသူတို့အလုပ်လုပ်ရတဲ့ကုမ္ပဏီကိုရောက်သွားတဲ့အခါမှာကုမ္ပဏီကနာမည်ပြောင်းလိုက်တဲ့သဘောမျိုးပေါ့နော်ဒါမျိုးဖြစ်သွားတာဆိုတော့အဲ့ဒီမှာသူတို့နာမည်အပြောင်းခံရတဲ့အရာမှာကြတော့လေပြောင်းခံလိုက်ရတဲ့နာမည်မှာလည်းအဓိပ္ပာယ်ရှိတယ်ဘလို့အဓိပ္ပာယ်ရှိလဲဆိုရင်ねရှာဒရက်ဆိုရဲသူတို့ပြောင်းခံလိုက်ရတဲ့နာမည်မှာပေါ့နော်ရှာဒရက်ဆိုတဲ့အရာကကြတော့နေနဲ့ဖရားရဲ့ပုံရိပ်လို့ပြောတယ်မေရှက်ဆိုတာ Venus ကဲ့သို့သောဖရားမရှိဘူးလို့ပြောတယ်အဘိနေဂောကြတော့နေဘူးနဲ့ဖရားကြီးအစီခံဆိုတော့ယန်သူရရဲ့လက်ထဲကိုရောက်သွားတဲ့အခါမှာသူတို့ရဲ့အယူအဆတွေသူတို့ရဲ့အတွေးခေါ်တွေနဲ့သူတို့ကသူတို့ကိုးကွယ်တဲ့အရာတွေနဲ့ပတ်သက်ပြီးတော့ယုံကြည်ထားတဲ့ယုံကြည်ကိုးကွယ်ထားတဲ့သူတို့နေနဲ့ဖရားတွေသူတို့ရဲ့ဖရားတွေနဲ့ပတ်သက်တဲ့နာမည်တွေနဲ့ပဲလူတွေနာမည်ပြန်ပြောင်းလိုက်တယ်ပေါ့နော်ဒါပေမဲ့သူတို့နာမည်ကိုကြည့်လိုက်မယ်ဆိုတခုမှခွန်အားရစရာမရှိဘူးပြောမယ်ဆိုရင်ခရိယန်တယောက်အနေနဲ့ဒီလိုမျိုးနာမည်အပေးခံရမယ်ဆိုလို့ရှိရင်
ဘလို့မစိတ်ထဲမှာပျော်မှာမဟုတ်ဘူးဘလို့မလည်းလက်ခံခြင်းစရာမကောင်းဥပမာအနေနဲ့ပြောမယ်ဆိုရင်ဟိုကိုယ့်ရဲ့နာမည်ကဥပမာအဖေမင်းကပေးထားတာ grace လို့ပေးထားတယ်ပဲထားပါတော့ဒါပေမဲ့ကျောင်းအတန်းထဲကိုရောက်သွားတဲ့အခါမှာကြတော့တငယ်ချင်းတွေကကိုယ့်ကိုကြည့်ပြီးတော့နာမည်ပြောင်းတစ်ခုခုပေးရင်ပေးနိုင်တာပဲဒီခါကျရင် maybe ဖြစ်နိုင်တာအာရုပ်ဆုံးမလို့ပြောရင်လည်းပြောမှာပဲပြောလို့မရဘူးလေဒါပေမဲ့ဒီလိုအခေါ်ခံရရင်လည်းကျွန်တော်ကြိုက်မှာမဟုတ်ဘူးအခုသူတို့ရဲ့အခြေအနေကလည်းဒီလိုမျိုးပဲကိုယ့်နာမည်မဟုတ်ပဲနဲ့တကယ်ကိုမွေးကလေးကပေါ့နော်အာမိဘကပေးထားတဲ့နာမည်မဟုတ်ဘဲနဲ့အာနောက်ထပ်နာမည်တစ်ခုကိုအပြောင်းခံလိုက်ရတဲ့အာလူ၃ယောက်ပေါ့နော်ဆိုတော့သူအဲ့ဒီလူ၃ယောက်ရဲ့နာမည်အပြောင်းခံရတာအမှန်ပဲသူတို့ရဲ့နာမည်အရင်မှလည်းနောက်ထပ်အဓိပ္ပာယ်တစ်ခုရှိပြန်တယ်သူတို့ရဲ့နာမည်အရင်မှကျတော့ဗာအဓိပ္ပာယ်ရှိတယ်ဆိုတော့ဟာနနိဆိုတာဖျားကိုအချစ်ခံရတော်သူဆိုတဲ့အဓိပ္ပာယ်ပေါက်တယ်နောက်တစ်ခုကမိရှေလာဆိုတာကဖျားသခင်ကဲ့သို့တော်သူမရှိအာဇရိကျတော့ဖျားသခင်ကြီးကျွန်တော်ဦးဖျားဘလို့တော့ကောင်းလိုက်လေသူတို့ရဲ့နာမည်အရင်နေရဆိုဒါကဖះကသူတို့ကိုနာမည်နဲ့တကွာတည်တယ်ဆိုတဲ့အရာကဒါကိုပြောခြင်းဖြစ်တယ်ရန်သူကကိုယ့်ကိုနာမည်ပြောင်းတယ်ခေါ်ခြင်းသလိုခေါ်တယ်ပြောခြင်းသလိုပြောတယ်ဒါပေမဲ့ဖះကတော့သူတို့ကိုရှာဒရက်မေရှက်အဘိနေတကောလို့ဖះကတည်ရမို့ဖះကဟာနနိမိရှေလာအာဇရီလို့ပဲတည်တယ်ဆိုတော့ဒီအကြောင်းအရာကိုပြန်ပြီးတော့ကြည့်ရခါမှာဘာကိုကျွန်တော်တတိထားမိလဲဆိုတော့သူတို့ရဲ့အသက်တာထဲမှာသူတို့ကဖျားနိုင်လေသူတို့ကိုသူတို့ဘလူဖြစ်လဲဆိုတော့ကောင်းကောင်းရှင်းလင်းစွာသိရသူတွေဖြစ်တယ်။ဒီလိုမျိုးရှင်းလင်းစွာသိရသူတွေဖြစ်တဲ့အခါမှာကိုကဖျားနိုင်ဘယ်သူလဲဆိုတာသိတဲ့အခါမှာအဲ့ဒီသိတဲ့သူကဖျားဘက်မှာပဲပြတ်သားစွာယက်တည်။ဆိုတော့သူဖျားဘက်မှာပြတ်သားစွာယက်တည်တဲ့အရာကအာဒန်ယေလအခန်းကြီး33ကနေ23မှာဆိုရင်အာသူတို့ကိုဒါမီးတဲ့ချလိုက်တဲ့အဖြစ်ပြက်ပေါ့နော်။အစဆုံးတစ်ချက်မှဖတ်တော့ဒီ story လေးကိုအားလုံးသိပြီးသားဖြစ်မယ်လို့ကျွန်မယုံကြည်တယ်။ဆိုတော့ဘလို့ပဲဖြစ်နေပါစေအဲ့ဖျားတပားရေးတောင်လည်းသူတို့ကိုးွယ်မယ်အဲ့ဖျားဘက်မှာပဲသူတို့ရက်မယ်လို့ဆုံးဖြတ်ချက်ချထားတဲ့သူတွေဖြစ်တဲ့အခါမှာမီးတဲ့ချလဲဖျားကသူတို့ကိုကယ်ဒီအဖြစ်ပြက်ကိုကျွန်မဖတ်တဲ့အခါမှာကျွန်မအယံခွန်အားရတယ်သူတို့ရဲ့အတ္တတာကိုကြည့်လိုက်မယ်ဆိုရင်သူတို့ရဲ့အတ္တတာကဖျားကိုအကျွေးမဲ့ယုံကြည်ပြီးတော့ဖျားအတွက်ရက်တည်တဲ့သူဖြစ်တယ်သူတို့ကဖျားနိုင်ဘလို့လူတွေဖြစ်တယ်ဆိုတော့ကောင်းကောင်းသိတဲ့အခါမှာဖျားကလည်းသူတို့ကိုမီးတွေကနေကယ်တယ်ကျမအဲ့ပြပြကိုပြန်ပြီးတော့ဆင်ခြင်ကြည့်တဲ့အခါမှာကိုကိုကိုနဲ့ပေါ့နော်ကိုရဲ့အကြောင်းအရာနဲ့ပြန်ပြီးတော့ဆင်ခြင်ကြည့်လိုက်တဲ့အခါမှာကျမဘာကိုသတိထားမိလဲဆိုတော့ကျမလည်းငငယ်တော့အဲ့လိုမျိုးနာမည်ပြောင်းခံခဲ့ရကျမနာမည်ဘယ်လိုပြောင်းခံရလဲဆိုတော့ကျမမှာမွေးချင်းမောင်နှမ၄ယောက်ရှိရပေါ့နော်ဒါပေမဲ့ကျမရဲ့မောင်အငယ်ဆုံးကတော့ကျမနဲ့အသက်14နှစ်กว่าတယ်ဆိုတော့သူမမွေးခင်အချိန်ထိမှကျမကအငယ်ဆုံးဖြစ်ခဲ့တယ်ဆိုအငယ်ဆုံးဖြစ်ခဲ့တယ်ဆိုတော့ကျွန်တော်အကူအကြီး2ယောက်ကျွန်တော်ကတတိယမြောက်ဖြစ်တယ်ပြီးတော့ကျွန်တော်မောင်လေးတစ်ယောက်ရှိတယ်အမင်းကလေးတစ်ယောက်တည်းကျွန်တော်ပါဒါပေမဲ့ထူးခြားတာလေအကူအကြီး2ယောက်ရဲ့ကျွန်မရဲ့လုံးဝမတူသူတို့2ယောက်ကကျွန်မထက်ပိုပြီးတော့လည်းအသားဖြူတယ်ကျွန်မထက်လည်းပိုပြီးတော့ချောကြတယ်ကြီးလိုက်တာနဲ့ဟိုဒါကိုယ့်ဖေမေကိုကြီးလိုက်တာနဲ့ဒါကြီးလိုက်တာနဲ့ဒါသူ့တာသမီးဆိုတာတန်းတည်တယ်ဒါပေမဲ့ကျမအောင်ကြတော့ဒါငါသမီးလို့အမေကမိတ်ဆက်ပေးတော့လူရတိတ်မယုံချင်ကြဘာလို့လဲဆိုတော့ကျမပုံစံမတူလို့ကွဲထွက်နေတယ်သူများနဲ့မတူကွဲထွက်နေဆိုတော့ငငယ်တည်းကကျမအမြဲတမ်းဘယ်အရာတစ်ခုကိုကြုံတွေ့ရလဲဆိုတော့ကျမရဲ့အသားရောင်မတူတဲ့အရာပေါ်မှာလူတွေရဲ့လှောင်ပြောင်ခြင်းကိုကျမခံရတယ်လူမျိုးတစ်မျိုးရဲ့နာမည်တစ်ခုရှိတယ်ဗမာပြည်မှာဆိုတိတ်ပြောလို့ကောင်းတဲ့အဲ့စကားကိုခဏခဏပြောကြတယ်အသားနဲ့နဲ့မဲရနဲ့အဲ့ဒီလူမျိုးရဲ့နာမည်တက်ပြောတယ်။အသားလေးနဲ့နဲ့ညိုတာနဲ့အဲ့ဒီလူမျိုးတစ်မျိုးရဲ့နာမည်ကိုတက်ပြောတယ်။ဒါပေမဲ့အဲ့ဒီအချိန်မှာကျမအရန်ငယ်သေးတဲ့အချိန်လေး။အရန်လေးငယ်တဲ့အဲ့ဒီအချိန်မှာပြီးတော့ကျမရဲ့အမေကကျမတို့မိသားစုအတွက်သူကနိုင်ငံရဲ့ခြားမှာသွားပြီးတော့သူကမိသားစုအတွက်သူငွေကြီးသွားရှာရတဲ့အချိန်မှာကျမကိုအတော်နဲ့ထားခဲ့။ဆိုတော့ငယ်ရွယ်တဲ့လူတယောက်တော့အမေကလည်းမရှိဘူး။ပြောမယ်ဆိုရင်မိဘမြတ်တာငတ်တဲ့သူတယောက်ပေါ့နော်အဲ့အချိန်မှာချစ်ချင်းမြတ်တာကိုမျောလင့်နေတဲ့သူတယောက်ရဲ့အသက်တာထဲမှာထပ်ပြီးတော့ဒီလိုမျိုး negative နဲ့ဆိုင်တဲ့အရာတွေအပြောခံရတဲ့အခါမှာကျွန်တော်လုံးဝမခံနိုင်ဘူး။ငယ်ကြီးကကျွန်တော်အဲ့ဒါကိုရန်အားငယ်ခဲ့တယ်။စိတ်ထက်လည်းအရန်ကြတယ်။ဒါကျွန်တော်ရဲ့ငယ်ငယ်တုန်းကပုံလေးနော်။အခုနဲ့တော့ကျွန်တော်မတူတော့ဘူးလို့ထင်တယ်။ဒါကျွန်တော်ငယ်ငယ်တုန်းကကျွန်တော်ပုံဖြစ်တယ်။ဆိုတော့ဒီပုံမှန်ဘာကြောင့်လူတွေကျွန်မကိုပြောလဲဆိုတာသဘောပေါက်မှလို့တင်လဲအဲ့တော့ကျွန်မနောက်ထပ်တစ်ခုအနေနဲ့ပေါ့နော်ကျွန်မအသားအရောင်မတူတဲ့အရာအပြင်နောက်ထပ်တစ်ခုကျွန်မပြောခိုင်းရတာရှိရဲ့အဲ့ဒါဘာလဲဆိုတော့ဒီပုံထဲမှာမြင်နိုင်တယ်ကျွန်မရဲ့ဒီခြေထောက်ကလေကျွန်မမတက်ရက်တဲ့အခါမှာအ
ဲ့ချောက်လေးနှစ်ခုကသူများရေလိုမျိုးမစီဘူးကျွန်မချောက်လေးကကားလေးဖြစ်နေဒါပေမဲ့ဖြစ်ချင်တော့အဲ့ဒီအရာကကျွန်မမွေးကလေးကဖြစ်တဲ့အရာမဟုတ်ဘူးဘာကြောင့်လဲဆိုတော့ကျွန်မရဲ့အတော်ကအမေမရှိဘဲနဲ့ကျွန်မကိုကြည့်ပေးတဲ့ကျွန်မရဲ့အတော်ပေါ့နော်ကျွန်မကိုကျွန်မအရန်အားငယ်တတာသူကတိရဲ့အခါမှာကျွန်မကိုသူကအမြဲချီချီထားဒီခါးနားမှာချီချီထားရင်းနဲ့ကျွန်မခြေထောက်ကအဲ့လိုမျိုးခွင်သွားတာပေါ့နော်ခြေခွင်သွားတာဆိုတော့မွေးရပါဖြစ်တာတော့မဟုတ်ဘူးဒါပေမဲ့ခြေထောက်ကအဲ့လိုမျိုးခွင်သွားပြီးတော့ကြံခဲ့ဆိုတော့အဲ့ဒီအရာကနည်းနည်းလေးကြီးလာတဲ့အချိန်ထိဆိုတော့ပို့ပြီးတော့တိတာလာတယ်ခြေထောက်ခွင်တဲ့အရာဆိုတော့အေးရေးထဲမှာအသားရောင်ကလည်းမတူခြေထောက်ကလည်းအဲ့လိုမျိုးခွင်ဆိုတော့ခါကြလို့ရှိရင်အဲ့လိုမျိုးတဲ့မှာအသားမဲတဲ့အရာနဲ့ပတ်သက်ပြီးတော့ပြောခံလိုက်ရနောက်တစ်ခုကျတော့ဘာပြောလဲကျွန်မဘဲမပေါ့နော်ဘဲမပေါ့ကျွန်တော်ခေါ်ပဲဘဲနဲ့တူတယ်လမ်းလျှောက်တာလည်းဘဲမတဲ့အဲ့လိုမျိုးပြီးခေါ်ပြီးတော့ဘာထက်ပြောသေးလဲဆိုတော့အဲ့နဲ့နေရတော့မောင်မကြီးထဲမှာဘယ်သူနဲ့မှလည်းတူတာလည်းမဟုတ်ဘူးဆိုတော့အဲ့နေ့ဟိုတဲ့မွေးစားထားတာပဲဖြစ်မှာပါပဲပေါ့နော်။တမီးချင်းလည်းမဟုတ်တော့ပါဘူးဆိုတော့ဒီလိုစကားတွေကျွန်မကြားခဲ့ရတာ။ဒါကျွန်မကြီးပင်းခဲ့တဲ့ပတ်ဝန်းကျင်မှာကျွန်မဒီလိုစကားတွေကြားခဲ့ရ။ကျွန်မဘယ်သူမှလည်းလာပြီးဟာတမီးလေးအရင်ချစ်စရာကောင်းတယ်နော်ဘယ်သူမှမပြောခဲ့ဘူးကျွန်မ။ဘာကြောင့်လဲဆိုတော့ကျွန်မရဲ့ဒီပုံစံကိုမြင်ပြီးတော့ပေါ့နော်။ဆိုတော့သူတို့အနေနဲ့တော့ကျွန်မနားလည်လိုက်တာတော့အဲ့အချိန်တုန်းကဒါသူတို့ရဲ့စတဲ့နောက်တဲ့စကားပေါ့။ဆိုင်တော့တဲ့စကားကကျွန်မအတွက်တော်တော်လေးကိုခက်ခဲခဲ့တဲ့အချိန်ကျွန်မဖြတ်တန်းခဲ့ရတယ်။ဆိုတော့ဆေကျော်တဲ့အရွယ်ကိုရောက်လာတဲ့အခါမှာကျတော့ကြောင်းတက်ရတဲ့အခါမှာကျတော့ကျွန်မပိုဆိုးလာတယ်။ကျွန်မဒီအရာပေါ်မှာကျွန်မငငယ်လေးနဲ့ကျွန်မကြောက်ခဲ့ရရှက်ခဲ့ရဆိုတော့ကြောင်းတော့ပိုဆိုးလာတယ်။ကြောင်းတော့လည်းအဲ့လိုပဲလမ်းလျှောက်ရင်သူများနေတယ်မှမတူတာကိုကခြေထောက်ခွင်နေဆိုတော့လမ်းလျှောက်ရင်ကတကတဖြစ်နေရဆိုတော့တကယ်ချင်းနေရပါနောက်တယ်။အထူးသဖြင့်ယောက်ျားလေးတွေကနောက်တာပေါ့နော်။ဆိုတော့တပြေးပြေးနဲ့အသက်အရွယ်ကအဲ့လို73နဲ့74နှစ်လောက်ရှိလာတဲ့အခါမှာပို့ပြီးတော့ရှက်လာတယ်ဘလောက်ထိအောင်ကျွန်မရှက်လာလဲဆိုရင်ကိုလမ်းလျှောက်နေနေအရှိတတဲမှာတယောက်ယောက်ကမျက်နှာချင်းဆိုင်လမ်းလျှောက်လာတယ်ဆိုကျွန်မဆက်ပြီးတော့မလျှောက်တော့အဲ့လူကျွန်မကိုကြော်သွားမှကျွန်မကိုလျှောက်ဆရာရှိရဲ့လမ်းကိုဆက်ပြီးတော့လျှောက်တယ်ကျွန်မအဲ့လောက်ထိအဲ့ဒီလောက်ထိကျွန်မကိုဟိုအားငယ်စိတ်ကျွန်မဝင်ခဲ့တယ်ပေါ့နော်ဆိုအဲ့အားငယ်စိတ်ဝင်ခဲ့တဲ့အရာကအာတော်တော်လေးကိုအချိန်တွေတစ်ခုထီကိုတော်တော်လေးကိုရောက်ခဲ့တယ်။ဒါပေမဲ့ဒီလိုနဲ့နေနေနဲ့ကျွန်မသတိမထားမိတဲ့အသက်အရွယ်အထိပေါ့နော်အဲ့အရာကပါလာတယ်။ဆိုတော့ကျွန်မအသက်တော်တော်လေးကြီးရဲ့အချိန်ပေါ့24 25အရွယ်လောက်မှကျတော့ဘာထပ်ပြီးတော့ဖြစ်လဲဆိုတော့ကျွန်မဟိုအတော်ကကျွန်မကိုစင်ကိုမှာအလုတ်လုတ်ဖို့အတွက်ပေါ့နော်။စင်ကိုမှာအလုတ်ရှိရဲအလုတ်သွားရှာပါအလုတ်လျှောက်ပါအကုန်လုံးလုတ်ထားပေးမယ်။သူကပြောတဲ့အခါမှာကျွန်မစင်ကိုအလုတ်သွားလျှောက်တယ်။သွားလျှောက်တဲ့အခါမှာဖြစ်ရှင်တော့အလုံးလျှောက်တဲ့အချိန်မှာ medical check up လုပ်တဲ့အချိန်မှာ medical check up လုပ်တဲ့အရာက fail ဖြစ်တယ်။ဆိုတော့ကျွန်မအရန်စိတ်တက်ကြတယ်အဲ့အချိန်မှာဟိုမိသားစုအတွက်လည်းကျွန်မအလုံးလုံးချင်တယ်။ဘာလို့ဆိုရန်ကုန်မှာအဲ့အချိန်တော့ကျွန်မအလုံးလုံးတဲ့အရာကကျွန်မမိသားစုအတွက်ပြေဝတဲ့ထောက်ပံ့မှုကျွန်မမပေးနိုင်ခဲ့ဘူးအဲ့အချိန်လေးမှာ။ဆိုတော့ကျွန်မဘာဖြစ်ဖြစ်အော်ငါ single မှာလုပ်သွားလို့တော့ငါမိသားစုငါကောင်းကောင်းမွန်မွန်ထောက်ပံ့နိုင်မှာပါငါသွားလိုက်ပါမယ်လေဆိုပြီးကျွန်မသွားတယ်။ဒါပေမဲ့တကယ်တမ်းကျတော့လေကျွန်မအထဲမှာကျွန်မကိုပြန်ပြီးတော့ကြီးကြီးတဲ့အခါမှာကျွန်မမသွားခြင်းဘာကြောင့်လဲဆိုတော့ကိုယ်နိုင်ငံမှာကိုပို့ပြီးတော့ပြောတာပေါ့နော်ပို့ပြီးတော့တန်ရောစင်ဖြစ်တာဒါပေမဲ့လည်းအော်မိသားစုတက်ငါသွားလိုက်ပါမယ်လေဆိုပြီးတော့ကျွန်မဆုံးဖြတ်ချက်ချပြီးတော့ကျွန်မသွားတယ်မသွားချင်သွားချင်နဲ့သွားပြီးတော့ရောက်သွားတဲ့ခါကျတော့လည်းအလုပ်ကမရဘူးဆိုတော့ဒီ medical check up မှာလည်း fail ဖြစ်တဲ့ခါကျတော့ကျွန်မအရန်စိတ်တက်ကြတယ်ပြန်မလာခင်မှာကျွန်မအခန်းထဲမှာတရားအောင်ထဲကျွန်မ shut down ဖျားအောင်လည်းကျွန်မပြောတယ်ကိုတော့တမီးဘာဖြစ်လို့အခုအချိန်ထိဒါမျိုးတွေဖြစ်နေရလေ။ဘာကြောင့်လဲ။တမီးမမိသားစုကဒီထက်ပိုပြီးတော့ကောင်းကြီးမင်္ဂလာတမီးအဖေခံစားရစေချင်တယ်။တမီးမိသားစုဝင်အရောက်ချင်းစီရင်ကျွန်မနှလုံးသားတွေကလာတဲ့အရာပေါ့နော်။ကျွန်တော်ဖះကိုပြောရင်ကျွန်မပြောကျွန်မဖះကိုပြောနေနေ။အဲကျွန်မဆရာတယောက်တရားဟောတဲ့အရာကိုကျွန်မနားထောင်နေတဲ့အခါမှာပေါ့နော်။အဲ့ဆရာကတော့သူနှုတ်ကပတ်တော်ဝင်ကအနေနဲ့တော့ဗာပြောလဲဆိုတော့ထားလို့လင်းတော့တင်းအလင်းရောက်လာပြီထားဖျားပြုံးတော့တင်းပေါ်မှာပေါ်ထွန်းနေရှိသူတိတ်နောက်ကပတ်တော်လေးသူအဲ့ဒီကြောင်းလေးကိုဖက်လိုက်တဲ့အရာကျွန်မအထက်မှာဘာခံစားလဲဟိုထားငါ့ကိုပြောနေတယ်ဆိုတဲ့အရာကိုကျွန်မခံစားရတယ်ဆိုတော့အဲ့ချိန်မှာကျွန်မပြန်ပြီးတော့ခေါင်းထဲမှာအတွေးတစ်ခုကထပ်ပြီးတော့ဝင်လာအခုကအလုတ်ကလည်းအဆင်မပြေဘူးရန်ကုန်ပြန်မယ်ဆိုရင်လည်းဖျားမှုတော့ဆောင်ဖို့အတွက်ဆိုလို့ရှိရင်လည်းကိုလည်းအဲ့လောက်ထိယုံကြည်မှုမရှိဘူးကိုမအားနေချက်တွေအများကြီးပဲရှိသေးတယ်လို့လည်းခံစားရတယ်။အဲ့လိုမျိုးတွင်းနေပေါ့နော်။အတွေးကပို့ပြီးတော့နက်နဲလာပြီးတော့ဘယ်နေရာကိုပြန်ရောက်သွားလဲဆိုတော့အဲ့ဒီခြေထောက်ခွင်တဲ့နေရာကိုပြန်ရောက်သွားတယ်။ဖျားကိုကျွန်မစကားပြောနေပြောနေတယ်ဖျားကိုကျွန်မပြောနေကိုရောတမီး
သမီးကတကယ်အားနည်းတဲ့သူဖြစ်တယ်သမီးဒီဟိုင်လည်းမလုပ်နိုင်ဒိုင်လည်းမလုပ်နိုင်ဒိုင်လည်းမလုပ်နိုင်ကျွန်မဖះဟောက်တခုတခုပြောနေနောက်ဆုံးကြတော့ကိုရောသမီးဘာဖြစ်လို့သမီးရဲ့ခြေထောက်ကလိုမျိုးဖြစ်နေရလဲဘာကြောင့်သူများတွေလိုမျိုးမွေးကလေးကကောင်းကောင်းမွန်မွန်မဖြစ်ဖဲနဲ့ဒီဟာကြီးကအခုချိန်သူများပြောစရာဖြစ်ရအောင်ဘာလို့ဒီခြေထောက်ခွင်တာကြီးကကြံခဲ့ရကျွန်မဖះဟောက် complain တက်အရှင်မဘုရားခင်ကလေကျွန်မစကားတခွန်းမဲ့ပြန်ပြောတယ်။တမီးရဲ့ခြေထောက်မရှိတဲ့သူတွေပြောဖို့ထားပါအောင်။အဲ့အချိန်မှာလေကျွန်မအယမ်းနောင်တရ။ယမ်းနောင်တရကျွန်မလေဘုရားရှင်မှာကျွန်မဒူးထောက်ပြီးကျွန်မငိုကြွေး။တကယ်လို့ဘုရားပြောတဲ့စကားလေးကရိုးရိုးလေးနော်ခြေထောက်မရှိတဲ့သူတွေပြောဖို့ထားပါအောင်ဆို။အဲ့အချိန်မှာကျွန်မနှလုံးသားထဲမှာဘာကိုသဘောပေါက်သွားလဲဆိုတော့ခါခါကြိုက်ရင်ကျွန်မတို့ကအသက်တာမှာလေ။သူများရဲ့ကိုယ်ပြောရင် negative တွေကိုနားယောင်ပြီးတော့လေကိုကဖះနိုင်ဘလို့လူဖြစ်တယ်ဆိုရရာကိုမေ့ပြီးတော့ဘာမဟုတ်တဲ့ဟာကိုလေပုံကြီးကြီးချဲ့ပြီးစိတ်ကြကြနေတတ်တယ်ဆိုဖះကြီးကကျွန်မကိုပြန်ပြီးတော့အဲ့ရှင်မှာကျွန်မဘာကိုပြန်ပြီးသတိရသွားလဲဆိုကျွန်မတို့ငငယ်တော့တတ်တယ်မိခင်အတင်းတော်မှာဆရာတယောက်ရှိတယ်သူ့နာမည်ဆရာကြွကြော်လို့ခေါ်တယ်အဲ့ဆရာက तू 9 တန်းနဲ့မှာယထာတိုက်ခံရပြီးတော့ချောင်းနှစ်ဖက်လုံးဖြတ်လိုက်ရတယ်ဒါပေမဲ့လေအဲ့ဆရာကလေစိတ်သက်လုံးဝမကြောက် तू ကအဲ့ wheel chair နဲ့ကိုကဘာပတ်နေအခုဆိုအိမ်တော်ကြပြီးကလေးတော်ရနေပြီဆိုအဲ့ဆရာကိုကျွန်မမျက်လုံးထဲမှာပြန်ပြီးတော့မြင်မြေမျိုးကျွန်မကိုကိုကိုလည်းရှက်မိကျွန်မချီတော့ဒီလိုမျိုးလေးပဲဖြစ်တာလေဒါပေမဲ့ကျွန်မလမ်းလျှောက်နိုင်သေးတယ်ဆိုတော့ဖះခင်ကကျွန်မအဲ့ချိန်မှာဘာကိုပြန်ပြီးတော့တတိပေးလဲဆိုတော့ဖះ၌ကိုကဘယ်လိုလူဖြစ်တယ်ဆိုတော့သိပြီးတော့ positive mindset ဆိုတဲ့အရာကိုဖះကပြန်ပြီးတော့ထည့်ပေးဆိုတော့အဲ့အရာကိုကျွန်မပြန်နားလည်တဲ့အခါမှာကျွန်မအားတင်းပြီးတော့ကျွန်မရန်ကုန်ကျွန်မပြန်လာတယ်ပြန်လာပြီးတော့ကျွန်မလုပ်ဆရာရှိတာကြီးစပြီးတော့လုပ်တယ်အာတဖြည်းဖြည်းနဲ့အမှုတော်ထဲမှာကျွန်မပါဝင်ပြီးတော့ကျွန်မဆက်ပြီးတော့သွားရပေါ့နော်ဆိုတော့ဒီအဖြစ်ပြက်လေးအဖြစ်ကျွန်မကျွန်မဖះနိုင်ဘလို့လူဖြစ်တယ်ဆိုတဲ့အရာကိုပို့ပြီးတော့သဘောပေါက်ပြီးကျွန်မဘလို့ခြေလန်းလိုက်ရမလဲဆိုတဲ့အရာကိုကျွန်မတတ်တာတွေမှာဖះကပြုတ်ပြင်ပြီးရဲလို့ကျွန်မနားလည်လိုက်တယ်ဆိုတော့ခုနကရှာဒရက်မေရှက်အဗနင်ဂိုရဲ့အသက်တာနဲ့ပြန်ပြီးတော့ချိန်ကြည့်မယ်ဆိုလို့ရှင်လဲကျွန်မခွန်အားပြန်ယူလို့ရပြန်ရောဆိုတော့ဒီမှာရှိရမိသားစုဝင်တွေရဲ့အသက်တာထဲမှာကိုဟိုလူတွေကကိုယ်ကိုလာပြီးတော့အဲ့လိုနာမည်တက်တဲ့အရာတွေရှိလားအဲ့အရာတွေကိုမေ့လိုက်ပါလူတွေကကိုတခါကြလို့ရှိရင်ကိုကတော့အကောင်ဆုံးလုံးဆောင်နေရပဲဒါပေမဲ့အကောင်ဆုံးလုံးနေရတဲ့ဒါနဲ့လေတခါတလေမှာအကောင်ပြောမခံရတဲ့အရာရှိတယ်ဆိုတော့ဒါအဲ့အရာကျွန်မအသက်တာမှာလည်းကြုံဘူးလေတခါခါကြရင်လေကျွန်မအစွမ်းကုန်ကျွန်မလုပ်တယ်ဒါပေမဲ့ကျွန်မဘလောက်ပဲအစွမ်းကုန်လုပ်လို့အေးအေးပြက်ခံပြီးတော့ပဲလုပ်လို့အကောင်ပြောမခံရတဲ့အခြေအနေတွေရှိတယ်ဒါပေမဲ့ဝိညာဉ်တော်ဖះကျွန်မကိုပြန်ပြီးတော့လေနှစ်သိမ့်တယ်ဖះကျွန်မကိုဘလို့ပြန်နှစ်သိမ့်တယ်ဆိုတော့တယောက်နဲ့တယောက်ပေါ့နော်လူတယောက်နဲ့တယောက်မှာတဲ့တယောက်ရဲ့အကောင်ဆုံးလို့တွေးရတယ်နောက်တယောက်ရဲ့အကောင်ဆုံးလို့တွေးရတယ်မတူဘူးလေဆိုတော့နင့်ရဲ့အကောင်ဆုံးကလည်းသူ့ရဲ့အကောင်ဆုံးဖြစ်ချင်မှဖြစ်မယ်သူ့ရဲ့အကောင်ဆုံးကလည်းနင့်ရဲ့အကောင်ဆုံးဖြစ်ချင်မှဖြစ်မယ်ဒါပေမဲ့နင့်နှလုံးသားထဲမှာရှိရမှာကနင်ကိုယ်တိုင်ကအကောင်ဆုံးလောက်ဆောင်တယ်ဆိုရယ်စိတ်ချမှုရတယ်ဆိုဆက်ပြီးတော့သာလုပ်တယ်ဖះကျွန်တော်အဲ့လိုခွန်အားပေးတယ်ဆိုတော့အဲ့ဒီကိစ္စကြောင့်ကျွန်တော်ပို့ပြီးတော့ပေါ့နော်ဖះကိုကျွန်တော်ပို့ပြီးတော့အားကိုတက်လာတယ်ဖះကကျွန်တော်ကိုဒီဒီအမြင်ပိုင်းဆိုင်ရာမှာပြောင်းလဲပေးလိုက်တယ်ကျွန်မရဲ့အမြင်ကိုပြောင်းလဲပေးလိုက်ပြီးတော့ပို့ပြီးတော့ရဲရင်တဲ့သူတယောက်အနေနဲ့ပို့ပြီးတော့သူ့ရဲ့ခေါ်ခြင်းကိုခြေလန်းလှမ်းနိုင်တဲ့သူတယောက်အနေနဲ့ဖះငယ်ကျွန်မကိုဆွဲခေါ်ရတာကိုကျွန်မပို့ပြီးတော့ဝန်ခံတက်လာတယ်ကျွန်မရဲ့အသက်တာမှာဆိုတော့ကျွန်မနားလေလိုက်တယ်အဲ့အရာကဖះကကျွန်မကိုအသက်ပြုတ်ပြင်ပေးနိုင်စွမ်းရှိတယ်ဆိုတော့ကျွန်မကဖះနိုင်ဘယ်လိုလူဖြစ်တယ်ဆိုတော့ယုံကြည်စိတ်ချပြီးတော့ဖះကိုစစ်စစ်ကြည့်ရှုပြီးတော့ကျမအသက်ရှင်တက်ဖို့လိုတယ်ဆိုတဲ့အရာကိုကျမပြန်ပြီးတော့ကိုအမြဲတမ်းတတိပေးတယ်။ဆိုတော့အဲ့အရာကိုလည်းဘုရားခင်ကနှုတ်ဘတ်တော်မှာဘုရားကပြောထားတယ်။နှစ်ကော59မှာလူမီဒီကခရစ်တော်၌ရှိလင်အသက်ပြုတ်ပြန်သောတတ္တဝါဖြစ်၏။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသက်ဖြစ်ကြ၏။ဆိုတော့အသက်ဖြစ်သွားပြီလို့ကျမကိုတွေးလိုက်တယ်။ငါဘုရား၌လူသစ်ဖြစ်တယ်။ငါ့အရင်တုန်းကလူတွေကပြောတဲ့အရာအရှုံးသမားလိုမျိုးဆက်ဆံခံရတဲ့အရာသူများရဲ့ကြားထဲမှာမတူဘဲနဲ့တည်ရမလားလူတွေအားလုံးနဲ့ကိုကမတူဘဲကိုကပဲတဆင့်နှိမ့်ချနေတယ်လို့မျိုးအပြောဆိုခံရတဲ့အရာတွေတဲကနေပြီးကျွန်မလွတ်မြောက်လာတယ်ဆိုတော့ဒီယာကကျွန်မတို့တကယ်ကိုခွန်အားဖြစ်စီရဲ့ဒီယာကကျွန်မတို့တကယ်ကိုတွန်းအားဖြစ်စီရဲ့အခါမှာကျွန်မဖခင်ရဲ့အဲ့ဒီနှုတ်ကပတ်တော့အသက်ဖြစ်စီရဲ့ဆိုရင်နှုတ်ကပတ်တော့ကိုကျွန်မဆွဲကင်ပြီးတော့ကျွန်မဘလောက်ထိအောင်မှာကိုအမြင်ကိုပြောင်းလိုက်လဲဆိုတော့ဒီခါကျကျွန်မလမ်းလျှောက်နေနေတောင်မှကိုကပုံမှန်သူများရဲ့လိုမျိုးလမ်းလျှောက်တာမတူတဲ့ခါကြတော့ပေါ့နော်ကျွန်မအတွေ့ခေါ်ကျွန်မဘလောက်ထိအောင်ကျွန်မပြောင်းလိုက်လဲဆိုတော့အော်အေးပေါ့လေလူတချို့ကဒီလမ်းမချင်းအတူတူပဲလျှောက်တာချင်းအတူတူပဲတချို့လူတွေကတော့တက်တက်လေးလျှောက်နေတဲ့အချိန်မှာသူတို့တက်တက်လျှောက်တဲ့လူတွေများတဲ့ခါကြတော့
တက်တက်လျှောက်တဲ့လမ်းကပို့ပြီးတော့ပျက်စီးရေပေါ့နော်အဲ့တော့ငါမတက်တဲ့ခါကျတော့လမ်းပျက်စီးတာပို့တော့တက်တာသေးရဆိုတော့အတင်းနဲ့ရှောရှောရအောင်လို့တယ်မှာအဲ့လိုမျိုး positive ပေါ့နော်ပြန်ပြီးတော့တွေးလိုက်တယ်ရှောအရင်တော့အဲ့လိုမျိုးလဲကိုကိုဟိုရှက်ရုံအားငယ်ပြီးတော့စိတ်တက်ကြပြီးတော့ကိုလမ်းလောင်ကိုဖြောင်းဖြောင်းမလျှောက်နိုင်တဲ့လူတယောက်လိုမျိုးကျွန်မမသွားတော့ကျွန်မလုပ်ဆရာရှိတာကျွန်မလုပ်တယ်ကျမဖေကပြောတဲ့အရာကျမခြေလန်းလန်းတယ်ဟုတ်တယ်မှန်ပါတယ်ကျမအားနေတယ်ကျမမပြည့်စုံတဲ့အရာတွေအများကြီးပဲဒါပေမဲ့ကျမနားလေတယ်ပြည့်စုံသည်ဖြစ်စေမပြည့်စုံသည်ဖြစ်စေကျမဟိုတော်ချင်းတက်ချင်းတိချင်းအရာမှာဖခင်ကအလုံးလုံးတာမဟုတ်ဘူးဖခင်က तू ပြောတဲ့အရာကိုခြေလန်းလန်းခိုင်းတာ तू ပြောတဲ့အရာကိုသူ့ကိုစိတ်ချပြီးကျမတို့ကိုခြေလန်းလန်းတက်တဲ့အသက်တာတွေဖြစ်စေချင်တာလုံလိုက်တိုင်းမလုံတတ်တာတွေအဲ့အရာတွေကိုဖခင်ကကြည့်တာမဟုတ်ဘူးဒါပေမဲ့အဲ့ခြေလန်းလန်းခြင်းအရာပေါ်မှာဖခင်ကလေထက်ထက်ပြီးကျမတို့ရဲ့အသက်တာမှာရင့်ကျက်ကြီးထွားဝင်တယ်ထက်ထက်ပြီးတော့ဖြည့်ပြီးရဖခင်ဖြစ်တယ်ဆွေရကိုကျမပို့ပြီးနားလဲရတယ်အဲကျမအခုပေါ့နော်အဲတတိယအကြောင်းအရာလေးအနေနဲ့ပေါ့နော်အဲပုံဥပမာလေးတစ်ခုနဲ့ကျမအားပေးချင်တယ်ပေါ်ဥပမာလေးတစ်ခုအနေနဲ့ကျွန်မအားပေးချင်တယ်ဒါကတော့ကျွန်မနောက်ဆုံးအနေနဲ့ကျွန်မပြောချင်တဲ့အရာပေါ့နော်ခုနကတော့ကျွန်မရဲ့ဖြစ်ချင်းဆိုတဲ့အရာကိုကျွန်မပြန်ပြီးတော့ဆင်ခြင်ရင်းနဲ့ကျွန်မတည့်ရက်မှာအဲ့လိုပဲနှုတ်ကပတ်တော်နားထောင်နေရင်းနဲ့အကြောင်းအရာလေးတစ်ခုကအဲဆရာတယောက်ကပေါ့နော်သူအကြောင်းအရာလေးတစ်ခုသူပြောပြတဲ့အခါမှာအဲ့အကြောင်းအရာကျွန်မအရင်သဘောကျတယ်ဆိုတော့ဒီအဲ့အကြောင်းအရာလေးကိုကျွန်မဒီမှာရှိရဲ့မိသားစုဝင်ပြန်ပြီးတော့ဝေမျှချင်တယ်အဲ့ဒါကတော်ဘရင်ချင်းသေးကိုအားလုံးသိရနော်တောဘရင်ချင်းသေးဒါပေမဲ့အဲ့ဒီတောဘရင်ချင်းသေးဆိုတာအဲ့ဘာဖြစ်လို့ချင်းသေးကတောဘရင်ဖြစ်နေရတာလဲသူကမေးခွန်းလေးမိလား तू အဲ့လိုပြောတော့ကျွန်တော်လည်းစဉ်းစားတယ်ဗောနော်ဘာဖြစ်လို့ဖြစ်တာလဲဆိုတော့အရင်မဲ့ online လို့ပဲဖြစ်တာလားဒါမှမဟုတ် तू က master အရင်ကြီးလို့ပဲဖြစ်တာကျွန်တော်လည်းကိုယ်အတွင်းနဲ့ကိုဗောနော်ရှောက်ပြီးတော့ကျွန်တော်တွေးမိတွေးရတွေးလိုက်တယ်ဗောနော်ဘာဖြစ်လို့တဲ့စင်ရတော့တောပြင်းမဖြစ်တာလေ။ရှင်သေးတဲ့အကောင်ကြီးရယ်။သူကရက်လဲရှိတယ်။တိုင်းကြည့်မယ်ဘာမှမဆိုင်ဘူးလေ။ तू နင်းလိုက်ရင်တစ်ချက်တည်းပဲ။နင်းလို့ရတာပဲ။ဒါပေမဲ့စင်ရတော့တောပြင်းမဖြစ်ဘူးတဲ့။ဒါဆိုလို့ရှိရင်ကြံ့စုံရောဘာလို့တောပြင်းမဖြစ်တာလဲ။ तू လဲခွန်အားကြီးရယ်။တမ်းမထွားကြိုင်နေဒီအချိန်မှာဂျိုးတောင်ပါသေးရယ်။အကုန်လုံးလိုက်ထိုးလို့ရတယ်။ဒါပေမဲ့ဘာကြောင့် तू တောပြင်းမဖြစ်တာလဲ။နောက်တစ်ခုထပ်ပြီးတော့ကြည့်ရော်လေတိတ်ကလာအိုသူများထက်တောင်လယ်မင်းရှိသေးတယ်ဝေးဝေးပို့ပြီးတော့မြင်နိုင်တယ်ဆိုတော့သူဆိုရောတောပြင်းဖြစ်နိုင်မယ်ဆိုရန်သူအဝေးကနေမြင်နိုင်တာပဲလေဒါပေမဲ့သူလည်းဘာဖြစ်လို့တောပြင်းမဖြစ်တာလဲဆိုတော့နောက်ဆုံးတိရစ္ဆာန်တကောင်ကမြောက်ပေါ့နော်ဒီလောက်လဲတာအုံလောက်ကအရန်ပြီးအရန်လှည့်စားတတ်တယ်မြန်လဲတအားမြန်တယ်ဒါပေမဲ့ဒီလောက်သွက်တဲ့မြောက်ကဘာဖြစ်လို့တောပြင်းမဖြစ်တာလဲအဲ့ချိန်မှာသူပြောတဲ့အဖြေကကျွန်မအရင်သဘောကျ။ဘာဖြစ်လို့ခွန်အားကြီးတဲ့သူ့ထက်ခွန်အားကြီးရဲ့လို့မြင်ရတဲ့အရာတွေကတောပြင်းမဖြစ်လဲဆိုတော့တဲ့။သူတို့ရဲ့အတွေးခေါ်ကြောင်းဖြစ်တယ်။သူတို့ရဲ့အတွေးခေါ်ထဲမှာတဲ့။သူတို့ကရှင်သေးကိုတွေ့ပြီဆိုရင်သူတို့ကကြောက်ပြီးတော့ပြေးပြီ။ဟာငါ့ကိုစားတော့မယ်။တက်ကလောက်ကရှင်သေးကိုတွေ့ရင်ဟာငါ့ကိုစားတော့မယ်ပြေးပြီ။မြောက်ဆိုရင်လည်းပြေးပြီဟိုတကိုင်းကူတီတကိုင်းကူပြေးပြီဘက်တရီဆမ်ဆိုချင်းသေးလာရင်အကုန်ပြေးပြီငါ့ကိုစားတော့မယ်ငါ့ကိုစားတော့မယ်ဆိုကြောက်လန့်ပြီးတော့ထွက်ပြေးဒါပေမဲ့တဲ့ချင်းသေးနေရာမှာကြာတော့ချင်းသေးရတဲ့သူကသူများတွေကိုမကြောက်ဘူးသူကတစုံတစ်ခုကိုမြင်ပြီဆိုသူ့ကောင်းနေမှာဘာပဲသူတွေးလဲဆိုဒါငါအစားဒါပဲတစ်ခုပဲတွေးရဆိုတော့အဲ့အချိန်မှာကျွန်မရဲ့အတွေးခေါ်တစ်ခုလုံးဖခင်ကကျွန်မကိုပြောင်းလဲပေးလိုက်တယ်အဲ့ဟာကဘာလဲဆိုတော့ကျမတို့ကလည်းနှုတ်ခွက်တော်ရပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ချင်းသေးမျိုးနွယ်ဖြစ်တယ်ဆိုတော့ဖခင်ကိုယ်တိုင်ကလည်းချင်းသေးမင်းယူရာတို့ရဲ့ချင်းသေးမင်းခရစ်တော်သူရဲရင်တယ်သူ့ရဲ့အတွေးခေါ်သူတွေးစီခြင်းတဲ့အရာကခုနကကျမတို့ဒီတခြားသောတိရိစ္ဆာန်တွေလိုမျိုးလေးအရာအားလုံးကိုကြည့်ပြီးကြောက်ရွံ့ပြီးတော့ထွက်ပြေးပုန်းဆောင်ပြီးတော့အသက်လွန်အောင်ပြေးပြီးတော့အဲ့လိုမျိုးဘယ်အရာကိုမှအောင်မြင်မှုမရတဲ့သူတွေလိုမျိုးအသက်တာလိုမျိုးဘုရားကကျမတို့ကိုမဖြစ်စေချင်ခုနကတော့ချင်းသေးလိုမျိုးပဲကျမတို့ကိုဘုရားကတွေးစေချင်တယ်
ဖခင်ကကျွန်မတို့ကြောက်ရွံ့ခြင်းတွေကိုနေရာမပေးစေချင်ဘူး။ကျွန်မတို့အတ္တတားထဲမှာကျွန်မတို့ငါမတက်နိုင်ဘူး၊ငါမလုံနိုင်ဘူး၊ငါတော့မဖြစ်နိုင်ဘူး။ငါရဲ့ဒီအခြေအနေနဲ့ကတော့ငါတော့နောက်တစ်နှစ်နှစ်နှစ်နေလဲငါတော့ဒါလုံနိုင်မှာမဟုတ်ပါဘူး။ဟိုကလုံနိုင်မှာမဟုတ်ပါဘူး။အဲ့လိုမျိုးဖခင်ကမတွေးစေချင်ဘူး။ဖခင်ကကျွန်မတို့ကိုနှုတ်ကပတ်တော်ထဲမှာပြောထားပြီးသား။ကျွန်မတို့အယောက်ချင်းစိုင်းကတန့်ရှင်းတဲ့သူဖြစ်တယ်။ဖြောင့်မတ်တဲ့သူဖြစ်တယ်။မင်းစည်းစိမ်ရှိတဲ့ယစ်ဘရဟိတ်မျိုးဖြစ်တယ်။ဖခင်ကကျွန်မတို့ကိုပြောတယ်။ဆိုတော့နှုတ်ကပတ်တော်အနေနဲ့ဖခင်ပြောထားရဆိုတစ်ပင်နှစ်ကိုမှဆိုရင်တင်းတော်မူကမောင်မိုက်ထဲမှာအံ့ဖွယ်သောအလင်းတော်သို့ခေါ်သွင်းတော်မူသောသူ၏ဂုံကျေးဇူးများကိုပေါ်ပြစေခြင်းကရွေးချယ်တော်မူသောအမျိုးဖြစ်ကြ၏။မင်းစည်းစိမ်ရှိသောယစ်ဘရဟိတ်မျိုးတန့်ရှင်းသောလူမျိုးပိုင်ထိုက်တော်မူသောအပေါင်းအသင်းဖြစ်ကြ၏။အာမင်။အာမင်။အဲ့ဒါကကျွန်မတို့ဖြစ်ရမယ့်လူမျိုးဖြစ်တယ်။ဆိုတော့ဒီမှာရှိရဲ့မိသားစုဝင်အယောက်ချင်းစီတိုင်းရဲ့အတ္တဓာတ်တွေမှာဘသူတွေကကိုယ့်ကိုဘလို့ပဲနာမည်လာပြီးတော့တက်ပါစေအဲ့အရာကကျွန်တော်နဲ့မဆိုင်ဘူးကျွန်တော်တို့နဲ့ဆိုင်တာကဖခင်ကကျွန်တော်တို့ကိုဘလို့မြင်လဲဖခင်ကကျွန်တော်တို့ကိုဘလို့တတ်မှတ်လဲဖခင်ကကျွန်တော်တို့ကိုဘလို့ခြေလန်းလန်းစေချင်လဲဖခင်ကကျွန်တော်တို့ကိုဘယ်နေရာမှာခေါ်လာလဲရှင်ဘာလုပ်စေချင်လဲအဲ့အရာကိုရှင်းလင်းစွာသိပြီးခြေလန်းလန်းတတ်တဲ့ဖြစ်ဖို့ရတဲ့ဖခင်ကအလိုရှိတယ်ဆိုတော့အဲ့ဒီအရာကမင်းစည်းစိမ်ရှိတဲ့ယစ်ဘရဟိတ်ဖြောင့်မတ်သွားတယ်။ဘုရားရဲ့ပိုင်ထိုက်တော်အပေါင်းစစ်မှန်တဲ့သူဖြစ်တယ်။မိမိကဘုရားလိုက်ဘလို့ဖြစ်နေတယ်လို့ပြန်ပြီးတော့စင်ချင်ရင်းနေပါတော့။တာ၍ငွေဘုရားကိုမျှော်ကြည့်ပြီးတော့ခြေလန်းလန်းတတ်တဲ့အသက်တိုင်ဖြစ်စေဖို့ပဲဘုရားရှင်ရောက်ခြင်းကြောင့်ကိုတောင်းကြည့်ပါဘူး။ဒီတော့အခုချိန်မှာတော့ပြန်ပြီးတော့ဘုရားဘုရားရှင်ကိုတချင်ပုံနဲ့တော့ဘုရားကိုကိုယ်တိုင်ဘုရားဘုရားပြန်လိုက်ဘလို့ဖြစ်တယ်ဆိုတော့ဘယ်လိုရောWe worship you tonight.
Jesus.